ိုင်းတိုင်းကကျဲတယ်လို့ဒုတိယအကြီးဆုံးတိုင်းဖြစ်တယ်လေ။နောက်စကိုင်းတိုင်းမှာကနေရာအနှံ့မှာမင်းတို့မွေးမြူးလို့မလား၊စိုက်ပျိုးရေးလို့မလား၊ infrastructure လို့မလား၊ not tourism လို့မလား။လှုပ်ရှားတဲ့စကိုင်းတိုင်းမှာအများကြီးပဲ။ဒါမှမဟုတ်ဒီပွဲကိုဆရာတို့လာပြီးတော့ဖိတ်ခေါ်ရင်တွေကိုလာခဲ့တာ။မင်းတို့ဒီမွေးမြူးဆိုလဲတို့တကိုင်းရွှေဘိုးကသာလက်ကလေးပဲမှာနေရာအများကြီးရှိတယ်။ဒီနွားမွေးမလား၊စိတ်မွေးမလား၊သူ့မွေးမလား။နောက်ပြီးတော့ဆိုင်ပြေးဆိုမင်းတို့ဒီရှိုးပေါ်စားမွေးပဲမျိုးစုံစီတော်သီးနံလေးဟလာနောက်ပြီးတော့တိုက်ဖရဲတခွားအမွေးတွေဆိုင်တာအဲ့ဒါကို value added လုပ်ပြီးတော့တင်ဖို့မဆိုတို့တိုက်ပြီးတော့ဘလောက်ဟလာအကျိုးကျေးဇူးများလိုက်မလဲနောက် infrastructure နဲ့လမ်းတွေရှိတယ်လမ်းပါကမင်းဂျေဥကလေးလားဂျေဥကလေးဝါလားနောက်ပြီးတော့နော်တော့ပြီးတော့ဂျေဥကလေးဝါရင်တော့မုံရွာပလဲကံကောလားချိုးမြကြီးနားလားအဲ့ဒီသုံးလမ်းကတော့တို့ဒီ BOT နဲ့လုပ်လို့ရတာဘာနဲ့လုပ်လို့ရတာနောက်တကမင်းငါတို့ဓာတ်ရနဲ့ဝေးတယ်ကွာဘယ်သူမှလာမမို့ကြီးသွားနေတယ်ရရင်သေးတာကတက်ကချင်းဖောင်းမီ homeland country လာမိုင်မောင်း330ရှိတယ်အဲ့ဒီရာကြလိုက်တာနဲ့တပြိုင်နဲ့တို့ကလေးဝါနေဆင်းလာမယ်တက်ကချင်းရောက်တယ်ခန်းတီပြန်တက်လို့ရတယ်နောက်အဲ့ဒီကနေမှတခါတယ်ခန်းတီတိမတက်ပဲနဲ့ဖောင်းမီကနေပင်လေဖောင်းမီနဲ့ပင်လေဦးလမ်းပင်လေဦးဖျက်ပြီးတော့ဟိုဘက်တရုတ်ပြည်စီသွားလို့ရတယ်ဟာလာအဲ့လိုဖြစ်တဲ့အတွက်နောက်တကတို့ tourism နဲ့တို့က six package ဝယ်ထားတယ်စကိုင်းရွှေဘုံမုံရွာကသာကလေးခန်းဒီစုခွက်တာလေအဲ့မ package ပဲကတော့လုတ်ရစားလေးအများကြီးရှိတယ်တို့မရှေးအောင်မွေးနေတယ်ပါအများကြီးရှိတယ်သွားရလာသေးတို့ဟွာပေါ့နောက်တစ်ခုကပါပြောမလဲအဲ့လိုရှိတာတွေကိုတို့တွေနဲ့လမ်းမဆက်သွေးခေါအောင်ပြောင်းလုံနေတယ်မင်းတို့ခုသိမှာပေါ့စလုံးတောင်ဘလောက်ခီးသွားလာနေပြီလဲအဲ့ဒါလည်းတို့လက်ထမတို့ဖော်ထားတယ်ခီးသွားလာမှုခေါအောင်လို့တို့လမ်းတွေဟောလာပေးနေတယ်တို့လျှက်စစ်မီနေနဲ့တို့အခုဘသူလာလာလျှက်စစ်မီကိုတို့2019 October ဆိုတော့အကုန်ရပြီပါရရမလဲဆိုတော့တို့ကချင်ပြည်နယ်တာပင်ကနေပြီးတော့ရေရလဲစဟိုက်ဒရိုပါဝါတို့သွဲနေပြီမြို့တွေတန်းနေပြီအဲ့ဒါဘယ်လောက်ဒီရမလဲ182 240 MW အဲ့182 240 MW ထပ်ဆောင်ပါဆောင်တော့အဲ့နာတို့ဒီစက်မှုစုံတွေပါအကုန်လုံးရနိုင်တယ်တို့မှာစက်မှုစုံ၄ခုရှိတယ်ဇကိုင်းရွှေဘုံမုံရွာကလေးအဲ့စက်မှုစုံမှာမြင်းနေရာမြိုက်ကြံသေးတယ်တို့ဇကိုင်းတိုင်းကမြေလို့မြေရဧကရေမြိုက်ကြံတယ်လာခဲ့ပါပါလာလာလာစင်းလို့ရင်းမလာစင်းလို့တို့ဒီကိုဒီဘွဲကိုတက်ပြီးတော့လာခေါ်တာပဲနောက်ပြီးတော့မင်းတို့တည်တဲ့အချိန်မှာငါတည်တည်နေတဲ့အချိန်မှာမန္တလေးအထက်ကိုဘယ်သူမှတက်မလဲညောင်းတောင်မအင်တာပရီနီယာစုံဦးတီထွေနေတို့ရကြင်တာအားလုံးဖောက်ထွက်လို့ရှင်တာဒီတိုင်းသွားလို့မြောက်တို့တောင်မတို့စကိုင်းတိုင်းတဲ့အားလုံးဖောက်ထွက်ပြီးတော့အများနဲ့အမိလိုက်တော့တို့စူးစမ်းတာပဲတော့ဒီဘွဲကိုလာပြတာပဲဟိုအိန္ဒိယနဲ့လည်းနေဆက်ကုံသွယ်မှုလည်းရှိတော့လေအဲ့ဒီဘက်ကရောဘလို့အခွင့်အလမ်းမျိုးတွေရှိနိုင်လဲခင်ဗျာမင်းတို့တည်သားပဲအိန္ဒိယနေဆက်အခု BB အိန္ဒိယနေဆက်ကတို့တမူးနဲ့မိုးလေးလေတို့တမူဒီတို့ရဲ့သွားလို့ရပြီတို့က BB Bora Bus နဲ့ BB Bora Bus ကတို့ဆက်ဟော16 16 km သွားလို့ရပြီ73ရက်16ညဤ73ရက်8ညဤ16ရက်တို့သွားလို့ရပြီအဲ16 km တို့မှာအဲ့ဒီမမတို့ဗီဇာနဲ့လုပ်ပြီးသွားမယ်ဆိုရင်အဲ့ဒါသွားမယ်ဆိုရင်ဗုဒ္ဓဂယာတိသွားလို့ရတယ်ဗုဒ္ဓဂယာတိတိသက်နဲ့သွားမယ်ဆိုတော့9သိန်း6သိန်းလောက်ဆိုရင်သွားလို့ရသွားပြီတကယ်ပြပြနဲ့သွားမယ်ဆိုတော့9သိန်း7သိန်းလောက်ဆိုအနှံ့ပေါ့ကွာသူတို့ပြောလုံမနီတို့ကအကွန်နောက်ဆိုအဲ့လိုသွားလို့ရပြီအဲ့နောက်ပြီးတော့အဲ့ဒီမင်းမိုးလေးကတော့မနစ်ဘူးပြည်နယ်နဲ့ဟိုမနစ်ဘူးနဲ့ဘာလို့ပဲကအာတန်အဲ့ဒါတွေကတို့ဒီဘက်ကစကိုင်းတိုင်းကထွက်လာကုန်တော့မြည်ရတာအိန္ဒိယဆိုဝင်းလွန်းတယ်တဲ့ကုန်သွင်းမှုမှာတို့ဘက်ကအများကြီးရနိုင်တယ်တို့ဒီဘက်ကလည်းကုသွားနေတယ်အဲ့ဒီတွေ့မင်းကခုနပြောသလိုပေါ့ဟလာကုမင်းတို့တမူးတမူးကနေဒီလာရမယ်ကလေးသွားမလားကလေးကနေပဲဟိုဘက်ဟလာခုနဘွယ်မိုးရကန်ကောပလဲကလေးလမ်းကနေသွားမလားရတယ်မောသားအဲ့ဒီကနေလာမယ်နဲ့ကလေးဝပြတော့မြစ်တမ်းမြစ်ဖြတ်ပြတော့ယာကြီးလမ်းသွားတော့မလားရတယ်ဒါမှမဟုတ်လို့ရှင်တဲ့တခါတည်းလာမယ်ရေဦးကလေးဝလာတိုင်းတက်ကချင်းကြတခါမြန်ရင်တက်ကချင်းကနေတက်သွားလိုက်မယ်ဖောင်းမြင်ဖောင်းမြင်ရတဲ့ပင်လေးဦးဖြတ်သွားမယ်ဟိုဘက်ကချင်းမြစ်သွားလို့ရတယ်ဒါမှမဟုတ်ပဲနဲ့တခါတက်ကချင်းတိုင်းဒီဘက်လာခဲ့မယ်ရေဦးရောက်မယ်ရေဦးကနေခင်ဦးဖြတ်ပြတော့ဟိုဘက်ဘီဝလန်တိုင်းဆက်တက်လို့ရတယ်လမ်းကွန်ရက်တွေတို့အကောင်းဆုံးဖြစ်အောင်လုပ်နေတယ်အတိတ်ကလမ်းကွန်ရက်ပဲကွာလမ်းကွန်တွေကောင်းတော့ကျန်တာလဲစင်ပြီးရလို့ရှင်ကျန်တာတွေအားလုံးဟာကြောက်ရည်ပါပဲဒါမှမဟုတ်အဲ့ဒါအဓိကစူးစမ်းနေတယ်နောက်နီးပညာတို့တခိုင်းမှနေတာနီးပညာနေတာပေါ့ကွာနီးပညာအဲ့နီးပညာတို့ကအခုဒီခေတ်မှာပံမိုးကူညီမှုပေးသွားနိုင်ရင်တို့စကိုင်းတိုင်းကြီးကအနည်းနဲ့များအများကြီးထိုးထွက်သွားမယ်လို့ဆရာ